န်ချမ်ပီယံရှစ်ရဲ့မီဒယ်ဝေတ်ချန်ပီယံတယောက်ဖြစ်တဲ့ရန်နီဟာသူ့ရဲ့ fighter ဘဝတရံတစ်ချောင်းနှစ်ပွဲသက်ရှုံးနေခဲ့ပြီးနောက်ပိုင်းနိုင်ပွဲတွေပြန်လည်ရောက်နိုင်ဖို့အတွက်တိုင်ပတ်ရွေးနေရတဲ့အနေအထားတွေကိုရောက်ရှိလာနေပြီပဲဖြစ်ပါတယ်။ရှုံးပွဲလုံးဝမရှိတဲ့ fighter ဘဝကနေချက်ချင်းဆိုသလိုမာလီခင်နဲ့တွေ့ဆုံခဲ့ပြီးသူ့ရဲ့ချန်ပီယံကပတ်တစ်ခုတွေမှာတိတ်ခါပါဆိုင်ရအနေအထားတွေကိုပါရိုက်ချိုးပြနိုင်ခဲ့တယ်လို့ကျောင်းကျောင်းတို့လေတိုက်နှုံးတွေကိုလည်းအခုချိန်ထိပြန်လည်ခန်းစားနေရတာဖြစ်ပါတယ်။အဲဒီနောက်ပိုင်းရှင်ပြိုင်ခဲ့တဲ့တိုင်းရူအိုတိုရိုနဲ့ဆမ်မရှင်ဂရပ်ပလင်းပွဲမှာလည်းအမှန်နဲ့အပြတ်သက်ရှုံးနေခဲ့ပြန်ပြီးဖိုက်တာဘွားပရမာဆုံးသောရှုံးပွဲဆက်မှုတွေနဲ့ကြုံတွေ့ခဲ့ရတာပါ။ဒါအပြင်ကြန့်ရှိနေသေးတဲ့သူ့ရဲ့မေဒယ်ဝေတ်ချန်ပီယံကပတ်ကိုမကြသေးရင်ကပဲအာချန်ဘူလာစီကဟဲဗီဝေတ်ချန်ပီယံကပတ်ကိုတင်ပတ်သွားခဲ့တဲ့မာလီခင်ကရန်ဒီယာစီကမေဒယ်ဝေတ်ချန်ပီယံကပတ်ကိုမကြခင်မှာပဲလာယူပြမယ်ဆိုပြီးတော့ပွဲပြီးအင်တာဗျူးမှာစင်ကောသွားခဲ့တာပါ။တစ်ဖက်မှာလည်းနိုင်ဝတ်ဆက်နေတဲ့မြမစပယ်အုံးကြီးအောင်လအန်ဆန်းကလည်းရန်ဒီယာစီကချန်ပီယံကပတ်ကိုပြန်လဲစင်ကောဖို့အစင်သစ်ဖြစ်နေပြီးဆုံရှုံသွားတဲ့သူ့ရဲ့ကပတ်ကိုပြန်လဲရယူဖို့လည်းအပြင်းထန်တာဆုံနေခဲ့တာဖြစ်ပါတယ်။ဒီလိုသွေးစာနေတဲ့ချင်းသစ်နှစ်ကောင်ရဲ့ရန်ကိုကာကွယ်နိုင်ဖို့အတွက်ရန်နီယာဟာစကားတခွန်းကိုထုတ်ဝေပြောကြားခဲ့ပြီးသူ့အနေနဲ့တိုင်ပတ်ဟောင်းတွေနဲ့ထိုးတက်ဖို့စိတ်ကူးမရှိသေးပဲစိန်ခေါ်မှုအစ်စ်တွေကိုလိုချင်တဲ့အတွက်တိုင်ပတ်အစ်စ်တွေနဲ့တာထိုးတက်ခြင်းတွေကြောင့်စကားလမ်းကြောင်းလွှဲလာတာပဲဖြစ်ပါတယ်။အဲဒီနောက်ချက်ချင်းဆိုသလိုလက်စွမ်းကောင်းတွေစရိုက်ပြနေတဲ့တူရကီဖိုက်တာရှမေးအာတိုဂန်နဲ့ထိုးတက်ခြင်းကြောင့်ပြောကြားလာခဲ့ပြန်ပြီးဝမ်ချန်ပီယံရှစ်ကိုလည်းပွဲစီစဉ်ပေးဖို့အထီးပါတောင်းဆိုလာခဲ့တာဖြစ်ပါတယ်။ဒီနေရာမှာတခုပြောချင်တာကရန်နီယာဟာသူ့ရဲ့အကြောင်းကိုကောင်းကောင်းသိနေတဲ့တိုင်ပတ်ဟောင်းနှစ်ယောက်ကိုရှောင်းဂျီယုံတက်တက်နဲ့ရှမေးအာတိုဂန်နဲ့ပွဲတယ်ဖို့ပွင့်ရခဲ့တာဖြစ်ပြီးသူ့ရဲ့လောက်ရဟာကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားရက်ဆိုးဆိုတဲ့စကားပုံလိုကိုစတင်ဖြစ်ပေါ်လာတော့မှဖြစ်ပါတယ်။အခုရိုင်းနီယာစိန်ခေါ်လိုက်တဲ့ရှမေးအာတိုဂန်ဟာနဗန်းပညာအလွန်ကောင်းမွန်သူဖြစ်ပြီးရုရှားနိုင်ငံရဲ့စံပေါ်နဗန်းနောက်ခံကတသမားတယောက်လည်းဖြစ်နေပြန်ပါတယ်။ဒါအပြင်ကစ်ပေါင်စင်ကစားနီးမှာလည်းအတော်လေးကိုထူးချွန်ပြီးတိုင်ပတ်ဖိုက်တာတွေအတွက်အန်ရချီတဲ့ဖိုက်တာတယောက်ဖြစ်တယ်လို့စတန်ဖိုင်နဲ့ဂရောင်းဘာနှစ်ခုစလုံးမှာအင်မတန်ထူးချွန်တဲ့ဖိုက်တာတယောက်ပဲဖြစ်ပါတယ်။ဒါအပြင်မာလီခင်နဲ့တငယ်ချင်းတွေလည်းဖြစ်ကြပြီးဖရီးစတိုင်နဗန်းပွဲမှာတော့မာလီခင်ကိုအနိုင်ပြခဲ့ဖို့သူဖြစ်နေတာပါ။ဒါကြောင့်ရှမေးအတိုကန်ဟာမာလီခင်ထပ်ပို့ပြီးတော့နဗန်းကောင်းမွန်တဲ့ဖိုက်တာတယောက်လို့သတ်မှတ်လို့ရနေပြီးမာလီခင်ကိုတော့လှဲမချနိုင်ခဲ့တဲ့ရန်နီယာအနေနဲ့ရှမေးအတိုကန်ကိုလွှဲချဖို့ဆိုတာပိုလို့တော့မှခက်ခဲလာဖို့ရှိနေတာဖြစ်ပါတယ်။ဒါအပြင်ကစ်ပေါင်စင်မှာပါအစင်နဲ့တခုရှိနေတဲ့အတွက်ရန်နီယာအနေနဲ့စတန်ဖိုက်ပိုင်းလုံးဝရှင်းလို့မရမှတေချာနေတယ်လို့ရှုံးဖို့ရာဂိုင်းတုံးကလည်းအတော်လေးကိုများနေတာတွေ့ရမှာဖြစ်ပါတယ်။မာလီခင်ကိုယ်တိုင်ကလည်းဒီဘွဲတာတကယ်ဖြစ်လာခဲ့မယ်ဆိုရင်ရှမေးအတိုကန်သာနိုင်ရတော့မှာဖြစ်ပြီးရန်ဒီယာအနေနဲ့မေဒယ်ဝေတ်ချန်ပီယံကပတ်ကိုပါထပ်မံဆုံးရှုံးရမှာဖြစ်ကြောင်းပြောကြားလာခဲ့တာပါအကယ်၍အပွဲမှာသာရှမေးအတိုကန်အနေနဲ့အနိုင်ရရှိသွားပြီးမေဒယ်ဝေတ်ချန်ပီယံဖြစ်ခဲ့မယ်ဆိုရင်သူ့အနေနဲ့ကပတ်တော်ကူချန်ပီယံဖြစ်ခွင့်အိမ်မက်ကိုစွန့်လွတ်မှာဖြစ်ကဒါဟာလေသူ့ရဲ့ဘော်ဒါဟောင်းကြီးနဲ့မထိုးသက်ချင်လို့ဆိုပြီးတော့ပြောကြားခဲ့တာဖြစ်ပါတယ်ဒါကြောင့်ချန်ပီယံကပတ်တစ်ခုသာရှိရတဲ့ရန်နီယာအနေနဲ့အောင်လာနဲ့မာလီခင်တို့ကိုရှောင်ပြီးတော့ရှမေးအတိုကန်နဲ့ထိုးသက်ဖို့ကြိုးစားနေတာအမားကြီးတစ်ခုကိုကျူးလွန်လိုက်တာဖြစ်ပြီးကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားရက်ဆိုးဆိုတဲ့အဖြစ်ဆိုးနဲ့ကြုံတွေ့ရတာမှဖြစ်ကြောင်းဖော်ပြပေးလိုက်ပါရခင်ဗျာအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်